Adesso. Yami Goya Semam Jeta Payamia Swati
သောဘဂဝါလူနေပြမသတ္တဝါပေါင်းတို့၏ဝစင်ကိုရောပူဇော်အထုကိုခံယူတော်မူတဲ့သောဗျာမြတ်စွာသည်သောဘဂဝါကောင်းသောစကားကိုမိန့်တော်မူ၍မကောင်းမှုအကုသို့ကံနာနဲ့မြတ်တို့ကိုစိတ်ကြွရပါလေပြုတော်မမူဉာဏ်စီတော်မမူသောဗျာမြတ်စွာသည်တိန်သောကာမောကဘောဂတိတောကဝိဇောကတိသောဩဃာလိပြတန္တရာမကုံကြောက်တော်မူခဲ့ပါလေပြီ အိနောသုံးစက်တဘောဤဘကမှာနိဗ္ဗာန်တည်ဟူသောတောင်းကံဘောသို့ကုံမြောက်တော်မူခဲ့ပါလေပြီ။ရဏယကုနေလထတုတ္တမြတ်တတဝါကိုရှင်ညာဝင်နေတို့ကိုသုံးစက်တဘောဤဘကမှာနေအလုံးသည်ဖြင့်ဟောပြရောက်မှာအေးဂျံရသည်အမတ္တမိကောတန္တရတဘကစီတို့ကုံမြောက်နိုင်ပါစေခြင်းအလုံးငါ ဓမ္မကတံသစ္စာလေးဓမ္မလောကိတရားတိနာတော်မြတ်ကိုတည်တည်တည်ဟောမိပြီးတော်မူခဲ့ပါလေပြီ။ဓမ္မကဝတ္တသောရှင်တော်မြတ်ဘုရားအားဘုရားမကဘုရားတပည့်တော်တို့သည်နမောကာယဝစီမနောဝချိနေယေဣဇလိညွတ်ညွတ်လက်ဆောင်ဟောကာရှီခောဥညေကြပါတော်သည်မြတ်စွာဘုရားဘုရား ရိယဘုညတ်သောထိုင်ပြီးတော့နဂတယနာခန္ဓာညံလေအလုံးသွင်းချင်ဘုရားရှင်ကဆွညံတို့ဒီရှင်ချောင်းဖြစ်တယ် ဤကြောင့်ဖြစ်သောဆွမ်းနယ်တို့ကိုရည်နှင့်စီကြောရင်စင်ကြယ်ပြီးတဲ့တို့အကုသို့ပါကြောင့်ဖြစ်သည်စိတ်ကြောင့်နှလုံးသွင်းမှန်ရင်သောအကုသို့ဤသည်အာယောနိသောမနတိကာရနှလုံးသွင်းမှန်ရင်ခြင်းကြောင့်အကုသို့ဖြစ်နှလုံးသွင်းမှန်ကန်ခြင်းဖြင့် ကိုယ်တို့ဖြစ်အောင်စိတ်ကိုပြောင်းလဲနေရမယ်စုစိုက်ပြီးနားထောင်တယ်တရားဟောတဲ့အခါမှာရည်လုံးဝမတော့ပါဘူးကြိုးကြောထားပါတယ်မနေ့ကလည်းကြောထားတယ်ဒီတော့တော့စောင်းဝင်လိုက်ရည်ခံရည်တယ်မလို့ပါဘူးစုစိုက်ပြီးဟောနေတဲ့အတန်တက်ပေါ်မှာဉာဏ်ကလေးနဲ့ကံစိုက်ပြီးတရားကိုနားပါတယ်တရားကိုစုစိုက်စိုက်နားထောင်ပေးပါ တည်ငြိမ်သောဣန္ဒြေကလေးဖြင့်မြတ်စွာဘုရားရှင်ကိုလည်းအယုဒိပြီးသောအဖြစ်သောလကောင်းတရားတော်မြတ်ကိုပူဇော်သောအဖြစ်သောလကောင်းအင်္ဂါကိုလေးစားသောအဖြစ်သောလကောင်းငြိမ်သက်သောဣန္ဒြေဖြင့်ဟောနေတဲ့အတန်တက်ပေါ်မှာဉာဏ်ကလေးနဲ့ကပ်ပြီးဆိုင်ပြီးနှလုံးသွင်းမှန်မှန်နဲ့အကဲခတ်တာပါဘုရားရှင်ရဲ့အဆုံးအမလေး အဲ့တော့မြတ်စွာဘုရားရှင်ကဆွညံရောက်ချွန်းကျင်ဆွညံတို့ဒီရေကြောင့်ဖြစ်တယ်ရေကြောင့်ဖြစ်တဲ့ဆွညံတို့ကိုဆွမ်းတယ်တို့ကိုရေနဲ့စေကြောစင်ကြယ်တယ်လို့ခန္ဓာကိုယ်မှာလည်းအပယ်လေးပုံရောက်စေနိုင်သောအာဟုသောတရားတို့သည်ဘာကြောင့်ဖြစ်တယ်လဲစိတ်ကြောင့်အာစိတ်ကြောင့်တယ်လေနှလုံးသွင်းမှာရင်သောစိတ် ပါဠိလိုပြောရင်အာယောနိသောမနတိခါရာကြောင့်ဖြစ်တဲ့စိတ်နှလုံးသွင်းမှာရင်သောစိတ်ကြောင့်ဖြစ်တယ်။ဒါဆိုနှလုံးသွင်းမှာရင်ခြင်းကြောင့်ဖြစ်သောစိတ်ကိုနှလုံးသွင်းမှန်ကန်ခြင်းဖြင့်သာလျှင်မပြုပြန်ရဘူးလား။ပြန်ရမယ်နော်။နှလုံးသွင်းမှန်ကန်ရမယ်။နှလုံးသွင်းမှာမျက်နှာပံဆိုတယ်လို့ တရားထဲမှာနှလုံးသွင်းမှတ်ဖို့ဒီရည်ကြီးတယ်။ဟောတဲ့တရားကတစ်မျိုးစိတ်ကယူဆသွားတာကတစ်ဖို့ဆိုရင်နှလုံးသွင်းမှန်ရင်သွားပြီ။ဒါကြောင့်ဟောတဲ့တရားလေးဒီကိုသဘောပေါက်အောင်စွစွစိုက်စိုက်နားထောင်ရမယ်။ထပ်တလဲလဲထပ်တလဲဘာကိုဆိုလိုနေတယ်လဲခန္ဓာကိုယ်ကိုငြင်းနဲ့ထောင်းပြီးတော့
တစုတစက်စုစုဆက်ဆက်ကလေးကျင့်တယ်တရားလေးကိုဟောတဲ့အခါမှာစုစုဆက်ဆက်အလုပ်ပေးကျင့်တယ်ဟောတဲ့အခါစုစုနားထောင်ရနားထောင်မှသာလေကျင့်တယ်မှန်တယ်နားထောင်ထားတဲ့ကျင့်တယ်ကျင့်တဲ့အတိုင်းနားထောင်တယ်အော်ဘုရားကနာမှုကျင့်မှုထုံနှခုနှခုပြေဝတရားရတရားနာမှုလည်းပြည့်စုံရမယ်တရားဟောမှုလည်းပြည့်စုံရမယ်ဟောမှုတွေကတော့ပြည့်စုံပြီးတော့တရားနာမှုမပြည့်စုံရင်လည်းပဲတရားမင်းညာပုံညာမရနိုင်ဘူးဒါကြောင့်ဟောမှုကျင့်မှုထုံနှခုနှခုပြေဝတရားရဟောမှုကျင့်မှုထုံနှခုတစ်ခုခုကမပြေဝမရမြတ်တရားတရားဟောမှုနဲ့ပြည့်စုံတဲ့တရားကျင့်မှုမှပြည့်စုံရင်တရားမရ။ကျင့်မှုသာပြည့်စုံပြီတရားဟောမှုမပြည့်စုံတဲ့တရားမရနိုင်ဘူး။တခါတရားထိုင်မဲ့တရားတွေထိုင်မဲ့ထိုင်ရထိုင်တော့ဤလာတယ်ဤလာတော့ဘာအမှတ်မတိုးတော့မတိုးတော့။ကျင်းဤလာတယ်စိတ်တွေလင်းမလာတယ်အဲ့ဒါ။တန်တရားနာမှုရှိမှသရတရားတွေတက်တယ်။တရားနာရင်တော့သရတရားတွေတို့တက်တယ်စိတ်တွေကြည်လင်လာတယ်ယုံမှန်တန်တရားကြီးလုံးမြောက်လာတယ်အယူတွေဖြောင့်မတ်သွားချတယ်ပကြောက်ရကြတယ်ကျန်တရားကြီးကြာရကြာဝင်ရကြာဝင်တဲ့ထက်ကြလို့စိတ်ထဲမှာပို့ပြီးတော့အာရှိလာတယ်ဓမ္မတော်နဲ့တော့မှဘုရားဟောတာပြီးတာအဲလိုတရားတော်မြတ်ကိုနိုင်ယူမှတ်သားမှုမရှိတဲ့ပုဂ္ဂိုလ်တရားသာထိုင်ရင်သာထိုင်နေပြီးတော့တရားနာမှုမရှိမရနိုင်တဲ့အကြောင်းကိုအတ္တဝဏ္ဏသဓမ္မသပရိဟယံဒီတဲ့ဘုရားကအတ္တဝရသတရားအတန်ကိုခန္ဓာဉာဏ်ရတဲ့တရားတော်မြတ်ကိုကျမ်းနာမှုမရှိအောင်ဓမ္မတာတရားသိမှပြိဟန်ဒီဆုပ်တယ်ခန္ဓာဉာဏ်ရတဲ့သစ္စာဉာဏ်ဆက်တဲ့တရားခန္ဓာဉာဏ်ကိစ္စဉာဏ်ဆက်တဲ့တရားခန္ဓာဉာဏ်နဲ့ကတ္တဉာဏ်ဆက်တဲ့တရားတော်ကျမ်းနာမှတ်သားမှုမရှိတော့ပုဂ္ဂိုလ်ကနာမှာတရားတရားဒီမြဲတဲ့ဆုပ်နေတဲ့ကုသိုလ်စိတ်ဒီမြဲတဲ့ဆုပ်နေတယ်တရားဒီနာဗံမြတ်လာမှသရတရားဒီတက်တဲ့ဝိရိယနဲ့တို့တက်တဲ့စိတ်ကြီးလင်းတဲ့ယုံမသိရင်တန်တရားတွေကကုန်ရောက်လာတယ်အဲ့တော့မြတ်စွာဘုရားရှင်ကနှလုံးသွင်းမှန်ယွင်ခြင်းကြောင့်ဖြစ်သောစိတ်ကိုနှလုံးသွင်းမှန်ကန်ခြင်းဖြင့်စီကြောရမယ်ဆံညာတွေကိုရင်နဲ့စီကြောစဉ်းသက်စဉ်းကြတယ်လို့ပဲမကောင်းမှုအကုသိုလ်ကိုကုသိုလ်နဲ့စီကြောရတယ်။အဲ့တော့မိမိရဲ့စိတ်ဟာကမထန်အာယုတို့ရှိရှိထင်ပြီးတော့ကြောင်းကြလေးစိုက်ပြီးတော့ခြေခံပြီးဓာတိပြီးလို့ခံပြီးဓာတိကိုကမထတ်တယ်ပြီးလို့စီဖို့ကြောင်ညာလေးဆိုင်ပြီးတော့ကြီးမှန်နေဖို့ဒီတော့မြတ်စွာဘုရားရှင်ရဲ့အဆုံးအမတရားတော်အတိုင်းတသွေမရိလန္နာကျင့်သုံးတော်မူခဲ့တဲ့ရှိကအရှင်နာရဒဆိုတဲ့ယဟန္တာကြီးတစ်ပါးရှိတယ်ဣတိကတော်ကလည်းပြည့်စုံတယ်ယဟန္တာလည်းဖြစ်တယ်ကျော်စောခြင်းလည်းရှိတယ်လောကကြီးသောညောင်တသိန်းကိုထဲထုတ်နေတဲ့ဆုံးအားရှိတယ်။တရားကိုနားကြားရသည်ရှိဘူး။တနည်းတော့ပါဒရိဘုတ်ပြီမှာသူနေထိုင်နေတော့မုံထမင်းမုံထမင်းမှာသူ့ရဲ့မိဖုရားမမျော်လင့်ပဲနဲ့ဆုံးထုတ်သွားချက်။အဲ့တော့မုံထမင်းကြီးကပြန်မိဖုရားဒီလိုသွားနေတော့သောကတိဖြစ်လိုက်တာမျက်နှာအောက်တို့တို့ချပြီးတော့အနာမရှိတဲ့ခြေတိုက်ဆူပြေကဆူတဲ့ခြေတိုက်ဆူခေါ်ပြီးတော့ခြေတိုက်ဆူငါဘုရားငါမိဖုရားကအမြဲတမ်းမြင်လို့တယ်ငါကောင်းမှချက်စီစဉ်ထားပြီးတော့စိနစိတမ်းမဲ့ဆိုရင်ငါမိဖုရားကဏကဏနေတိုင်းမြင်ကိုရမယ်အဲ့ဒါရှိတဲ့သူကိုချင်းစီရှိတဲ့သူကလည်းစီမံထားလိုက်မင်းကြီးဒီစစ်တော်လည်းမခေါ်ပွဲတော်လည်းမတင်တိုင်းပြည်ရာကိုလုပ်လည်းမလုပ်တော့ဘူးလ
လောကရင်ဖြစ်ပြီးတော့အလောင်းနာမှာပစ္စည်းနဲ့သောကပရိနိဗ္ဗာန်ဒုက္ခဒေါမနသာဥပါယသာဆိုတဲ့မိ၅ပါးလောင်းလို့သောကရင်ဖြစ်နေတယ်ဆိုရင်ချင်းဒီငိုကြွေးချင်းတွေဖြစ်နေတယ်ကိုစင်းရဲနေလိုက်တာမပြောနဲ့တော့စိတ်ပန်းလိုက်တာမပြောနဲ့တော့ဥပါယသာဆက်ကြီးတငယ်တည်းပြီးခဏခဏတော့ငိုကြွေးနေတယ်အဲ့ဒါလို့မုံထမင်းကြီးဟာတောကဖြစ်ပြီးတော့နေတော့ရှင်တဲ့ဆိုကတိတယ်ရှင်တဲ့ဆိုပြေကဆိုတဲ့လူလင်ကအမတ်ကြီးကနားလဲဩဘယင်ကြီးဘဝသက်သာရဖို့တွင်ငါဘာလို့ရကောင်းမလဲတိရလာသူရဘုံဘုံဒီကပြောပြလို့ဒီပါဒလိပုဗ္ဗေမှာအရှင်နရဒဆိုတဲ့ယဟန္တာမထေရကြီးတစ်ပါးနာမည်လည်းကြီးတယ်လူတိုင်းလူတိုင်းရဲ့စိတ်ကိုညှိအစီအောင်ဟောပေါ်ညွှန်ပြနေတဲ့ဆုံးအရှိလူတိုင်းရဲ့အာထာရလည်းဖြစ်နေတယ်အလောဘိရဘယင်ကြီးကိုတရုတ်တင်မှာဖြစ်မှာလို့မုံထဘယင်နာကပ်ပြီးတော့မင်းကြီးမင်းကြီးရဲ့သောကကိုမြင်းအေးစီတတ်သောမထီတဘာကိုကျွန်ုပ်တို့တွေ့နေရပါပြီမင်းကြီးဒီဤမထီနာကိုရှင်းကပ်ပြီးတော့သောကငိမ့်အောင်တရားတွေနာပေးပါတော့လားမင်းကြီးရဲ့အိမ်ရှိဘူးတော့အိမ်တော့မချမ်းသာတယ်လို့မင်းကြီးသောကပရိဒီဝါဒီဖြစ်နေတော့ကျွန်ုပ်တို့လည်းသောကတွေဖြစ်ရစိတ်မကောင်းဖြစ်ရအဲ့တော့မုံထပင်ကြီးကချစ်ချင်းစိတ်ထဲမှာအော်ဟုတ်လားဒါဆိုရင်ငါဘောင်းတို့တော့ငါတို့ဘယင်လို့မြည်ဒီမှာဘာရကမှာရန်ရှိတော်တွေရှိတဲ့တွေ့တာကြောင့်အရှင်မြတ်ထံကိုသူတင်ပြီးတရင်ပို့ပါပြီလို့ပါတယ်ဖူးလို့ပါတယ်တရားဒီနာလို့ပါတယ်လို့သူတင်ချောက်ထားလိုက်ဒါဆိုဆိုမမတော့ပြီးတော့သူတင်ချောက်ထားအရှင်မြတ်ကြီးကလည်းမင်းကြီးလာပါစေစောင်းညော်နေတဲ့မင်းကြီးကလည်းရောက်လာရန်ရှိတော်တွေရောက်တော့မောဒမင်းကြီးကတော့ကတည်းဖြစ်နေတော့ဒီလောကလည်းမှာသောကသည်ဖြစ်ရတယ်။ဘာကြောင့်သောကဖြစ်ရသလဲ။ဘယ်သူဆုံးမနဲ့တွေ့ထိမှုမရှိလို့တရားဓမ္မတို့။ဘုရားအဆုံးမနော်။ဘယ်သူဆုံးမလဲ။မြတ်စွာဘုရားရှင်အဆုံးမတရားတော်တို့ဖြင့်တွေ့ထိခွင့်မရသေးသောပုဂ္ဂိုလ်မှန်သမျှတို့သည်ယဟန်ပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်မိသည့်ပုဂ္ဂိုလ်မဆိုလောကလည်းမှာသောကသည်ဖြစ်ရဦးမှာပဲ။အမြဲတမ်းရင်မောပြီးတော့မောကြပြီးတော့အမြဲတမ်းကိုယ်ပန်းစိတ်နွမ်းနေနေရတယ်။ဘာဖြစ်လို့ကိုယ်ပင်မစိတ်နွမ်းမိနေရသလဲ။ပြန်ပြောပါဦးဘုသူဆုံးမအမတွေ့ဘူး။ဘုရားဆုံးမဩဝါဒကိုမူချမသွေးလိုက်နာပြီးမှအကျင့်သုံးပြီးမှအမှန်တော်မူချချမ်းသာရ၏။အဲဒါဘုရားရှင်ဆုံးမတရားတော်တို့ဖြင့်တွေ့ထိခွင့်ရသောပုဂ္ဂိုလ်တွေစိတ်ဟာပူလောင်မှုကင်းဝေးလာစိတ်ကိုအမြဲတမ်းညှိအစီတတ်တယ်စိတ်အမြဲတမ်းညှိအစီတတ်တဲ့စိတ်ဒီအမြဲတမ်းပူလောင်မှုပြင်းဝေးပြီးစိတ်အမြဲတမ်းချမ်းသာတာဖြစ်နေတယ်ဒါဒီမိမိရဲ့စိတ်ရဲ့စွန်းအားစိတ်ရဲ့စွန်းရင်မိမိစိတ်စဉ်ကဓမ္မဆိုတဲ့ဓမ္မတတ္တိလေးတွေဓမ္မစွန်းအားလေးတွေစိတ်မှာတည်ခွင့်ရသွားသောပုဂ္ဂိုလ်တဏ္ဍာမှာမဲလုံးလောကရံနဲ့တွေ့တွေ့မဖြုံဘူးဖြစ်တယ်။အောက်ဖြစ်မှာပေါ့။ကြောင်ရှိအကျိုးရှိတာပဲ။တရားသိရှိတဲ့နေ့ပုဂ္ဂိုလ်လောကရံကြီးနဲ့ဘယ်လိုတွေ့တွေ့အဆုလောကရံလေးပါးနဲ့တွေ့တွေ့အကောင်းလောကရံလေးပါးနဲ့တွေ့တွေ့မတုံ့လို့တော့ဘူး။အဲဒီတော့မင်းကြီးတဲ့အရှင်သာရဏမထေရကတို့မြတ်စွာဘုရားရှင်ကမင်းတော်မူထားပြီးတဲ့
โอยามะอะยาวัตถุมันเตมะตุโอจินเตยามะซုံးเนนายามะอะยาวัตถุเตยาตุนายาดาจินเตยาเตยามะซုံးเนเตยามะวัตถุตุริเตจินเตยามะซုံးเนกုံซုံးมะปิสีตุติกုံซုံးจินชีเตปิสีมะปิสีเตยาตุติปิสียินตะนอกซုံးชีเตมินีจันซวาพะยาชีซုံးมะเตยาตอตุโกဘုရားရှင်ဟောပေါ်ညွန်ပြသောတရားတော်တို့ဖြင့်တွေ့တိခွေမရရှိရသောပုထုဇဉ်တို့သည်သန္နာမေဘုသူရတရားတော်တို့ဖြင့်ပြည့်စုံမှုမရှိတဲ့ပုထုဇဉ်တပည့်သာဝကတို့သည်ဩခြင်းတရားနဲ့ရင်ဆိုင်ရသည်ရှိသောဩငါတရားဩလာယဘာဝလာတို့ငါတရားတဲ့ဩနိယဘာဝလာငါဒီမတိုင်းလို့ငါထားလို့ဘာဩနိယဘာဝလာသူတော်ဘာသည်ငါတို့မဟုတ်ဘူးငါအများကြီးဩလာပါဘောလာလို့ကိုယ်သောကဖြစ်လာတယ်မမျောလိမ့်မယ်ယောဂဝိနာယီဖြစ်လာတဲ့ခဏလေးမှာသောကတွေရင်မကိုစီတီးပြီးတော့သူတော်ဘာသည်ငါတို့ယောဂမထူပြောဘူးငါသာယောဂတွေထူပြောတယ်ငါမှာယောဂတွေများလိုက်ပါပြီလို့ကိုယ်ခံစားနေရတဲ့ယောဂတွေပေါ်မှာရင်မကိုထူပြီးစီတီးတယ်လို့သောကပရိနိဗ္ဗာန်ဒုက္ခဒေါမနတာဥပါယတာဒီလောင်တယ်မိဒီလောင်တယ်မင်းကြီးအာသုဒ္ဓဝဘုဒ္ဓဇေနောဘုသူဒ္ဓတရားတော်မြတ်တို့ကိုဘုရားဆုံးမတဲ့တရားတော်မြတ်တို့ကိုနာယူခြင်းလည်းမကြည်မတ်သားခြင်းလည်းမရှိသောကဆင်ရင်မှုလည်းမရှိပရိယတိဓမ္မဒီကိုလည်းမဆောင်တော့ပฏิပတ်တိဓမ္မဒီကိုလည်းမကြင်မကြမှာမထုတ်တတ်သောပုထုဇဉ်ဘုသူတာမရှိတဲ့ဘုသူတာမရှိတဲ့ပုထုသင်လူမိုက်တို့သည်လောကရန်တကုံးလို့နဲ့အိုခြင်းလောကရန်နဲ့ဤဆိုင်ရသည်ရှိသောတုံလုံးတဲ့ယောဂဝေဒနာသည်ဖြစ်ပေါ်ရသည်ရှိသောတုံလုံးလို့ရှိတဲ့မြဲတံတုံလုံးတဲ့မြဲတာ၆ချမ်းလေးရှိတယ်မမျောလိမ့်မဲ့ယောဂတို့ဖြစ်လာပြီးရှိသောအောင်ငါပြမပြရလေချင်းငါသားနဲ့ခွဲရတော့မယ်သမီးနဲ့ခွဲရမိသားတို့ခွဲရတော့မယ်သောကတိဖြစ်ပြီးတော့ငိုကြွေးပြီးတော့သောကအာယုလို့ပြင်ဒီလိုရတတ်တယ်မင်းကြီးတဲ့ဘုသူကမရှိတဲ့ရသော်ပြဆုံးမတဲ့တရားတော်မြတ်တို့ကိုဇာနာမသားမှုလည်းဒီကိုယ်နဲ့ကိုယ်ရကျင့်ကြံပါမအားတို့ကြီးတဲ့ဘုသူကမရှိတဲ့ပုထုရှင်သာဝကတို့သည်ဩရုဇဉ်တပည့်သာဝကတို့၏သင်ခြင်းတရားနှင့်ဇင်ရသည်ရှိသောတရားတော်မှာအရှိန်ဝဆင်းဆင်းလေးမှာသောကတိဖြစ်ပြီးတော့အလှူလင်းဖြစ်ကဒုက္ခကြီးငယ်တို့ဖြင့်ဆင်းကမကောင်းသောသင်ခြင်းသင်ကြရတယ်မင်းကြီးတရားတော်မြတ်တို့ကိုလည်းဒီကိုယ်တိုင်ကိုယ်ရနိုင်မှုလည်းမကြီးကြံ့ကြံ့ပါအာတမောရှိတဲ့ဩရုဇဉ်တပည့်သာဝကတို့သည်ကုံဆုံးတဲ့သောအရာဝတ္ထုတွေကုံဆုံးသည်ရှိသောယင်ဘက်မှစီတီးပြီးတော့ငိုကြွေးရရှာနေတဲ့ဖြစ်မှဖြစ်ရလေခြင်းလို့အစေတမ်းမရလောကလည်းမသောကတဲ့ဖြစ်ပြီးဒုက္ခတွေရောက်ရအဲ့ဒီငငယ်တော့မှနေစီနေတယ်လာပြီးတော့ဘုန်းကြီးတို့စာသင်သားတို့ကပေါ်စာသင်တိုင်းမှာလာပြီးတော့တောက်ပြန်လဲကြောင်းမှာသတင်းတဲ့ခါမှာဒကာကြီးတယောက်အိမ်ထဲမှာလာပြီးဘုရားတဆူလာပြီးတော့ဘုရားထုပြီလေအဒီကမန္တလေးကဒကာကြီးဝောင်ကျွေးဆိုပြီးတော့သိရင်းနေတယ်ဘုရင်တို့ထဲကမိသားစုပြီးတော့အသက်က80ကျော်နေပြီအလုံးကြောကျင်တယ်ဘုရားလို့တယ်ဘုရားပြပြန်ပပုစီယာကြီးပကြီးစီယာလည်းပဲပပုစီယာကြီးလည်းဖြစ်တယ်သမီးလေးနေရောက်လည်းရှိတယ်ဒီဘောင်လေးတာတယောက်ကြည့်တယ်အိမ်တော်နဲ့အဲ့ဒါညနေရပြောဆိုပြီးခရဏာရီလောက်မှအိမ်ကိုပြန်သွားချတယ်သူတဲနေတဲ့အိမ်ကိုပြန်သွားည17နာရီလောက်မှအမီးရောက်လာပြီးတော့ငိုယုံပြီးတောင်းရောက်တယ်ဦးစင်းဖေရဦးစင်းဖေရတပြည့်တော့ပြေဆုံးသွားပြီနော်ဖြစ်တာလေညဖေရခဏနောက်ခေလေးသွားကြည့်လို့ဆိုပြီးတော့အထမလီကနှစ်ထက်ပဲရှိတယ်ဗျာပေါ်တဲ့နဲ့အောက်ထပ်လီကနှစ်ထက်မှာတစ်ချက်ရင်းနောက်တစ်ချက်အနည်းမှာပြုတ်ကြပြီးနှလုံးရပ်ပြီးသွားချက်တွင်လဲပြီးသွားချက်ဘာမှအစီမလည်းတိုက်ဖို့မရလိုက်ဘူး
အဲ့တော့ငိုလိုက်ကြတာတော့ကအတိနာကင်းမနေတဲ့ဦးလူငယ်ကြီးဆိုတော့သူတို့ကများတရားနဲ့လည်းမနည်းဆက်ဘာဒီမှာဘယ်လိုတရားတွေတရားသမီးညီမကြီးနည်းနည်းတီးခံလို့ကွက်အကုန်လုံးဒီလိုတရားမှာပေါ့နိုင်ဦးရမှာပေါ့နိုင်မှာဘယ်လိုပြတ်တော့မရဘူးသူမသိသေးဘူးဒီမှာအတုတော်ပုထုဇဉ်နာဖြစ်နေဘုရားဆုံးမတဲ့တရားကိုသူနားထောင်မှုလည်းမရှိသေးဘူး။နားမတော်နေတဲ့ကိလေသာထူပြောတဲ့အရှင်ပေါ့။လောဘဒေါသမောဟတောင်းတောင်းကြတဲ့အရှင်။အမှားတဲ့ပုဂ္ဂိုလ်ကတော့အသက်16နှစ်လောက်ရှိတယ်။အမှားတဲ့ပုဂ္ဂိုလ်က19နှစ်လောက်ရှိတယ်။အသက်20နှစ်လောက်။ဘုလဲကြတာအတုပါကြီးကိုထံပေါ်အတုပါတော့တူတိုင်းရတော့မယ်။အတင်းဆွဲတဲ့အလောင်းောင်ကြီး။အတင်းဖြစ်တယ်။မမျိုးရအောင်အကူရောမင်းရှိတာလဲကြာပါပြီဆိုတော့အကူစီရာဖြစ်နေအကူနေလဲတာဘုန်းကြီးတို့အဲ့ဒါကြည့်ပြီးတော့ဒီနေ့တန်မြင်အောင်ပြီတမီးငယ်မဆလို့ရှိသူ့အဖေဘက်ကိုဖက်ရင်လက်ပတ်စုံတတိလက်ပါချက်တတိမျောသွားချမင်းမျောပြီးတော့ဘူးလဲသွားတာတမ်းညီမလည်းရောက်ဆက်ကြည်စမ်းအဲ့ဒါဗာမီလို့ခေါ်တဲ့တက္ကသိုလ်မှာတော့ကမီတော့ကမီစိုးရင်ပြီးတော့ပရိဒေဝမီကိုဆွေးမှုဟုတ်လားတတိယကဒုက္ခအလွန်ကိုပင်မရတဲ့မီတတိယကဒေါမနတာစိတ်နှောင်းရတဲ့မီစိတ်ပင်မရစိတ်ထဲမှာရေချိုးမရအပူလို့ကြွားသွားချက်ကြီးတဲ့ဒီတတိမေလောက်အောင်ထိဟုတ်ကြရတဲ့ဥပါယတမိဒါအလိုလိုပေါ်လာတာမဟုတ်ဘူးနော်အကြောင်းတိုက်ဆိုင်တဲ့အခါမှာပေါ်လာတာအကြောင်းမတိုက်ဆိုင်သေးတဲ့အခါမှာညီညီတက်တက်ရည်လိုက်မောလိုက်ပဲပြောပြောပါပါပဲအကြောင်းတိုက်ဆိုင်ပြီဆိုရင်ဒီဆိုင်ရဒီမောရစိတ်ပန်းကိုနှွှဲရပြီဒါဖြစ်လို့ဘသူဆုံးမနဲ့အပြည့်ချင်းမရှိအဲ့ဒီမှာကြားလဲကိုကလည်းငငယ်သေးကွာ23 24နှစ်လောက်ရှိသေးတယ်ဒီဝါရ23 24လောက်ပဲရှိသေးတယ်ကြည်ပြီးအတုပမှာကိုကလည်းပါအဲ့ဒီမှာစိတ်ထဲမှာလေဩမဟုတ်လည်းဒီလိုပဲတနည်းကငါအဘေလိုလည်းဒီလိုပြမငါအမေလည်းပြထားမှာအကုန်သူနဲ့သူသွားကြမှာပါလားသူတို့အဲ့ဒီမှာသွားပြီးတော့ကြိုးပြီးတော့မျက်စိပါတယ်မို့မျက်စိနဲ့မပြောလိုက်တာကိုတင်းတကြိုးတာပေါ်တဲ့ကတော့ကိုလေးထူလို့လည်းအပမျက်စိနဲ့ဒီဖို့ပြီးဒီလိုပဲပြန်လာကြအောင်တနေကြဖို့ညသွားညသွားကြည့်တယ်ဒီထဲမှာဘာရှိနေသေးလဲပေါ့တော့ဒါမှဘသူဒီလာနေသေးတယ်လဲပေါ့တရားကြီးမြတ်ရောက်လာသည်လားအပြောသူတတိယလို့ပူဆွေးလို့တော့တတိယတယ်စကားကြီးပြောခြင်းလိုက်တာဖရာနဲ့မပြီးသေးတာကြီးခြံလိုက်သေးတယ်သူသားကတော့ဒါအမှုကိုလုပ်ဖြစ်တယ်အဲ့တော့ဘုသူမှလည်းမပြေဘူးထပြီးပြောသေးတယ်တရားကြီးခဏလေးလာစကားပြောအောင်ညာကျုံနေစကားကြီးနည်းနည်းပြောခြင်းလိုက်တာဒီနေ့တကကြီးနဲ့ကြိုးစကားပြောနေကြတာဒီနေ့တခါလေစကားလေးနဲ့ပြောဖို့လာစမ်းပါဗျာဟာတော့အဲ့ဒီမှာရှိမလားရှိပါဘူးဒုတိယရဲ့ကံတရားဆိုတာတကတော့မှသုတိစိတ်ကြတဲ့ကသုတိနောက်ဝိတ္တန်တွေကြိုးပြီးသွားတာပေါ့နော်ဒီအိမ်မှာလည်းနေတော့ဘုရားပြောတယ်အိမ်မှာဒီရှိတာပေါ့အိမ်မှာခွန်နေနေတယ်လို့ဘုရားအစွဲတွေရှိရသေးတယ်ခါမရှိလို့ဒီသုတ္တမသွားပြီးတော့လိပ်တာခေါ်ရလို့ရသေးတယ်အမအယူမောင်းရင်းနဲ့ယူမေဇာတိတိယဝရတိအရက။ပါဝိသတောမပါပြီးတော့အလောင်းဝဏမှာသွားပြီးယူလာကလည်းဒီတုတ်သားနဲ့မှာသွားပြီးတော့အဲပစုတိပါတိသွားပြီးယူလာကလည်းဒီလိုပြအမျိုးဥဒါတိအစွဲတဲ့သတ္တမတိတိဒီပေါ့။မှန်ရင်တော့အရွယ်အယူဝါဒလေး။ဒုတိယရဲ့တည်တော့မယ်ဆင်မှာအဲ့ဒီသုတိတိကြတော့မယ်ဆက်ဆက်တိမှာချုပ်တော့မယ်ဆင်မှာသူဖြစ်မယ်နေရာသွားပြီးလေ။ဖြတ်ဆိုသုတိနဲ့ဒုတိယဘဝမှာအရိတန်နဲ့ကြိုးပြီးသွားပြီ။
ငဲပြီးအောင်မပဲငဲပြီးတိုင်းရောက်သွားပြီဒီမှာမနေတော့ဘူးဒီညာမရှိတော့ပိတ္တာပြင်းမဲ့ဆိုပိတ္တာနဲ့နိစ္စဖြစ်မဲ့နေရာမှာပြီးသွားကြည့်အမှမရှိတော့ဘူးဒုရကဘုရားဒုရကဖြစ်သွားပြီငဲပြီးအောင်ငဲပြီးကျွန်တော်ကိုဆင်းသွားပြီလူဖြစ်မဲ့ဆိုရင်လည်းလူပရိသန်တွေကိုလည်းသုတိနဲ့ဒုတိယမှာသူနိစ္စတဲ့နေရာမှာပရိသန်တွေပါဖြစ်နတ်ဖြစ်မဲ့ဆိုရင်ကုသိုလ်ကောင်းမှုနတ်ပြည့်ဖြတ်ဆိုသုတိတဲ့ဒီကိုသုတိရဒုတိယဝါနတ်ပြည့်တသားတသမီးတွေတော့ဖြစ်ပြီး16တသားသမီးတွေတော့ဖြစ်ပြီးဒီလောကကြီးပြန်မကြည့်တော့ဘူးနတ်ပြည့်နန္ဒဘာရောက်တော့ရောက်သွားလို့ရှိတယ်။အဲ့ဒါလို့လူတရားရဲ့ကံတရားဆိုတာတသက်တမပြုလို့လေကံတရားဒီဘယ်ကံဒီမှာအကျိုးပေးသွားတာလဲ။ဒီကံဒီခါကလာမှာ။နော်။ဒီတော့မှဆဲဆဲချိန်လေးမှာဒကာရမတို့ရဲ့မိမိကံပြုလို့တဲ့ကံတရားတို့ကိုသတိရပါမယ်။တဲ့တော့ဒီတိုင်းကိုပြီးသွားတာမဟုတ်ဘူးเนาะနှလုံးကြီးချစ်ချင်းမဲ့ချက်တဲ့နှလုံးကြီးရက်သွားတယ်ဆိုရင်နှလုံးကြီးရက်တော့ရက်တယ်တက်တယ်ကံကမရောက်ကိုသွားမဲ့ဆိုကံကိုလုံးတာလည်းအဲ့ဒီရတယ်ကိုပြုလို့ဘုံပြုလို့နည်းဒီကိုကိုလုံးခဲ့တဲ့ကံသတိရတယ်အလိုရဲ့တကယ်လို့ဒါနကုသိုလ်ကောင်းတဲ့ဗဒနာကုသိုလ်ကောင်းဖို့ဒါနဖူနေတာဒီတန်းနေတာဒီကုသိုလ်ပြုလို့နေတာဒီကိုအဲ့ဒါကိုသွားပြီးတော့သတိရတယ်ကာမနမိအာသံဃာတော်ရှိမဲ့ဒီရှိမှတခါရဲနဲ့ဒီစေတောရှာလီတာလေးကိုအပြန်တံပေးပြီးပုံလေးဒီကိုကံကမနမိတ်ဒီပြတတ်ကရိနိမိအဲ့ဒီစေရနာတတိတော်သွားရမယ့်နေရာကိုမြင်ပြီးဖြစ်လာတယ်သူကရိဘွားတဲ့ကုသိုလ်ကောင်းမှုတွေပြုရတဲ့ဘုကုသိုလ်နေမတိနဲ့ပြည့်နဲ့အထာတွေရောက်လာတယ်ကိုသောမနဲ့အထာတွေရောက်တဲ့အရင်အထာပေါ့တချို့ပေါ့ဖတ်ဆိုစုတိတာအဲ့ဒီရောက်ပေါ့ပိတာဘဲမဆိုပြည့်တဲ့ထန်းရောက်ပါပြီဖတ်ဆိုရင်ကံကမနဲ့ကရိနိသမီးစောသွားသေးတာဒီရကတိုက်တယ်ပေါ့ချစ်ချစ်ကတိုက်တဲ့ရင်တိုင်းတည်သွားတာမဟုတ်ဘူးနော်ကံတတ္တိရှိနေတယ်အချိန်ရောကသူကကံတတ္တိအရှိမကြီးဒီကံကမ္မနဲ့ဂရင်းနေမိဒီအဲ့ဒါချစ်တဲ့ပုဂ္ဂိုလ်ကြီးဆိုလို့ရှိရင်နေရမရဘူးဖြစ်နေတတ်တဲ့ချုပ်ကိုနေရမဆွေမနေဘူးအချိန်ယူပြီးတော့မတည်နေဘူးဖို့လိုက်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 ကိုသားမဂရီကမချင်မချဖြစ်နေတယ်တော်တော်လေးကြာမကိုသားမနဲ့ဖတ်ခံကြောက်ပါဘူးဆိုင်စုတွေ့ကြတော့ညင်ကြတော့တရားမလို့ရာသမီးဒီပုဂ္ဂိုလ်မသိယဟန်ဖြစ်ပဲလူဖြစ်ဖြစ်မိမိတသက်တမှပြုတ်လာတဲ့ကံတရားမှန်တယ်များကြီးဟာပဲရှိမှအကျိုးပေးသွားတာဒီကနေ့မှာကိုယ်တော်တရားတွေပြုဝါဒတဲ့ပုဂ္ဂိုလ်ဓာတ်နဲ့ရှင်သောဝိပဿနာတိတုဉဏ်တို့ဒီဝိပဿနာတိတုတရားအတိတုဉဏ်တို့ကိုကျင့်ထားတာလေးဒီကျင့်တဲ့ကဘယ်လိုကျင့်ခဲ့တာလေးဒီဘယ်လိုအာထုကသရာတရားတွေဘယ်လိုအာထုကဝိရိယတိကအာထုပုံလေးဒီဇွဲတန်တဲ့အာထုပုံလေးဒီအဲ့ဒီရှိမှကံလေးမြင်လာတာကိုလို့တဲ့ကံလေးရတဲ့အတုပုံလေးကိုမြင်လာခဲ့တာဆရာသမားဆုံးမကိုတသွေးမနေ့ကကျင်းလုံးခဲ့တာလေးဒီကိုနေတဲ့မင်္ဂကဘာစူးစားပုံလေးဒီမြင်လာခဲ့တာဟိုးစိတ်ထဲမှာကျင်းနေပြီဖြစ်လာတာဒါနေကာမနမိတိအတုထိုင်းနေအတုပုံလေးရပ်ပြီးအတုမစင်အတုပုံလေးဒီကိုမတဲ့ကဘယ်လိုမှမကွေဒီဘယ်လိုကြိုက်တောင်းကြိုက်သွားတာလေးဒီဘယ်လိုညင်လေးဒီတက်ဝင်သွားတာလေးဒီခန္ဓာဖြစ်ချင်းတစ်ဖြစ်ကိုဘယ်လိုမြင်ခဲ့တာလေးဒီဖြစ်ချင်းဖြစ်ချင်းကိုမြင်ခဲ့တာလေးကိုအဲ့ဒီကြီးမှဖြစ်ဖို့ပြန်တွေ့ဩငါဟိုတုန်းကဖြစ်ချင်းဖြစ်ချင်းမြင်ခဲ့တယ်ဒီလိုပါလားလို့တည်ငြိမ်တော့အင်ဂျင်ကလေးဖြင့်တောင်ရလေးဆိုင်ပြီးတော့မတုံမလို့မချောက်မချပါပဲယုံကြည်ကြီးမပေါ်တော့ပါပဲနဲ့စိတ်ကိုချောချခန္ဓာချောချအေးအေးလေးအဲ့ဒီချိန်မှာဆရာသမားရဲ့ဆုံးမကိုအမြဲတမ်းဟိုထိပ်ပါမဆင်တော့ချက်စိတ်ကိုဘယ်လိုချောချပုံလေးဒီခန္ဓာခန္ဓာကိုတောင့်တင်းလာပြီဆိုစိတ်ကိုချောချခန္ဓာချောချခန္ဓာတစ်ခုလုံးချောချလိုက်ရတခါတည်းဘယ်လိုမှမှတ်မရတော့ယုံကြည်ကြီးကိုချီးပြက်တဲ့ပုံဒီတဲ့ကိုပြစ်ချထားလိုက်တမလေးနဲ့မလည်းဘာမှမနဲ့ကြည်ချဆုံးကြီးတာဩစင်းရတဲ့ခန္ဓာစင်းရတဲ့ခန္ဓာစင်းရတဲ့ခန္ဓာကြီးချုပ်ကြည့်တယ်မျက်စိလေးမပွင့်လေးဝင်ဖွင့်ပြီးတော့ပြီးတော့မှတော်တော်လေးကြာတော့မှဘယ်နဲ့ကမှအထင်ရှားနေတယ်ပြန်ကြည့်အစတဲ့ကမ္မထမ်းမဲ့ဒီလိုချုပ်ကြည့်တယ်ထင်ရှားတော့များများပေါ်နေတဲ့နေရာလေးတစ်ခါနှစ်နေရာသုံးနေရာပေါ်နေတယ်ဟိုနောက်ကတကူဘယ်ဘက်ကညာဘက်ကခွာလျောက်သုံးနေရာလေးနေရာပေါ်နေတယ်အဲ့ဒါပဲများကမြင်မြပေါ်နေတယ်လေရွေးရတယ်ကမ္မထမ်းချုပ်ကိုရွေးရတယ်ပေါ်ရင်ဘာမှရမှောက်သည်ဗျာများပြီးတော့မနေရဘူးဗျာမများရဘူးလောဘလည်းမကြည့်ရဗျာလည်းမများရဘူးမောက်စရာဒီမြန်းလို့ရင်မောပြီးဟင်းကလေးဟာကလေးဖြစ်ပါတယ်စိတ်ကိုဆွချခန္ဓာဆွချခအေးအေးဒီတကောတတလေးနဲ့စိတ်ကိုတကောတတထားပြီးတော့ခန္ဓာကြီးထင်ရှားမှုနေရာလေးကိုစိတ်ကညှုတ်ကပ်ပြီးကြည့်ရဩခေါ်ပြန်နေတယ်ဒီအရှိလားမရှိလားပြန်ကြည့်ရဒီပေါ်တော့လည်းအရှိတရားလည်းမရှိပြန်ကြည့်ပြန်ကြည့်ပြန်ကြည့်တော့မရှိဘူးမရှိဘူးစက္ကန့်နဲ့ဖြစ်ပဲစက္ကန့်နဲ့ပြနေတာလေးဒီပကနေဖြက်ကနေဖြက်နေပေါ်လိုက်ချုပ်လိုက်ပေါ်လိုက်ချုပ်လိုက်တော့သူဖြစ်သူ့ကိုပြနေတာလေးကိုလမ်းပညာလေးနဲ့
ထောက်လို့ထောက်လို့ကြည့်ပြီးဖြစ်နေတယ်အဲ့တော့ဒီချိန်မှာဖြစ်ချင်းလက္ခဏာဖြစ်ချင်းလက္ခဏာတက်ကိုခန္ဓာဘောပေါ်လာရတာလေးပေါ်တယ်ရတာဘာမကုတ်ရဘူးရတဲ့ဆိုရုပ်ကဖောက်ပြန်တာအဲ့လိုက်ပြီနော်တောင်းတင်းညောင်းညာကြိုက်ခဲရရန်ပူဆွေးပူအေးဒါဒီရုပ်ကဖောက်ပြန်တာဖောက်ပြန်ပြီဆိုဖောက်ပြန်တာတတိကကြိုက်ကြည့်ရဒီခံမကြည့်ရဘူးကိုရှင်တဲ့စိတ်ဒီပေါ်တော့ကိုရှင်တဲ့တဏ
ီးကုတ်လဲလို့လဲဖြစ်လို့ကာမဝါဖြစ်နေရောပရိစ္ဆေသမုပ္ပါဒ်ကတဏှာဥပဒေကာမဝါဆိုတဲ့ကလေးကဘာသက်ဆံဖြစ်နေပြီသမုဒိယသစ္စာလက်ရှိကဒုက္ခသစ္စာဒုက္ခသစ္စာတဲ့မှာဘာသက်ဆံထက်နေတယ်အနေဘက်ကပြောခဲ့တယ်ဒုက္ခသစ္စာမှာသမုဒိယသစ္စာတို့ဟုတ်ကဲ့လားဒီနံပါတ်နဲ့ဒုက္ခသစ္စာတဲ့မှာနံပါတ်၃သမုဒိယသစ္စာနဲ့ယခုဖြစ်စဉ်ပြစ္ဆုပန်ကာလလို့ခေါ်တယ်ကွာကာလ၃ပါးထဲမှာနော်ကာလ၃ရာထဲမှာယခုဖြစ်စေပစ္စုပန်ကာလဒီပစ္စုပန်ကာလထဲမှာယခုဖြစ်စေယခုဖြစ်ယခုကပါလာခဲ့တဲ့အဲ့ဒါမိမိတဏ္ဍာမှာပစ္စုပန်အကြောင်းဖြစ်နေတူတာအကြောင်းဆင့်ထားပြီအဲ့ဒီပစ္စုပန်အကြောင်းလို့လဲခေါ်တယ်တနည်းအားဖြင့်အနာကအကြောင်းလို့လဲခေါ်တယ်တဏ္ဍာဥပဒတ်ကံအဲ့တော့အနာကဘောခန္ဓာဖြစ်ဖို့အနာကကံမျိုးပေါ်တဲ့ဒီတဏှဥပဒံကံတို့သည်ကြိုးစားရင်ကြိုးစားရင်းနဲ့ပင်လေကံတတိတွေကံသမုဒိယသစ္စာတတိတွေကင်းပြီးနေခဲ့မယ်ဆိုရင်အဲ့ဒီသုတိတိကြက်ကနေမှသမုဒိယသစ္စာကဟောကံတတိတွေဒုက္ခသစ္စာတဏှင်းနဲ့မှသမုဒိယသစ္စာကပ်ပြီးတော့အကျိုးပေးသွားတယ်မကောင်းကျိုးပေးသွားတယ်လုံလဝရိယတမိခန္ဓာအစဉ်ကိုဉာဏ်ရှိပြီးကြောင်းညာဆက်ကြည့်နေတဲ့ယောဂီပုဂ္ဂိုလ်ချက်ငါမရှိတော့ဘူးသူလည်းပုဂ္ဂိုလ်ဘာလိပေါ်ပေါ်ပေါ်တာလုတ်เสียရှိတယ်မလုတ်ဘူးကိုယ်ဆက်ကြည့်လည်းမကြုံမကုတ်ဘူးရွှေ့ဆက်ကြည့်မရှိဘူးဩဖောက်ပြန်တဲ့ခန္ဓာဖောက်ပြန်နေပါဘောလားစိတ်ရှိချီထမ်းပြီးတော့ကြည့်နေရဆွေတင်ပြီးကြည့်ရဒီဝေဒနာကိုဒီခံပြီးစောင့်ကြည့်ရခိုင်းမဲ့တဏှာကတော့လှုပ်ခိုင်းမဲ့ရွှေ့ခိုင်းမဲ့ပြောင်းခိုင်းမဲ့ကုတ်ခိုင်းမှာပဲသူကတော့တဏှာကတော့ခိုင်းမှာပဲဒါလို့ခိုင်းမခိုင်းဆိုတော့ကိုယ့်ကိုစောင့်ကြည့်ဆိုတော့ရဟိုပဲလှုပ်လိုက်ပြန်ပြီဒီပဲရွှေ့လိုက်ပြန်ပြီအဲ့ဒါရွှေ့တယ်လှုပ်တယ်ဆိုဒီခန္ဓာကောင်းကြီးကဘာမှမလှုပ်တတ်ဘူးရှိတတ်ဘူးစိတ်မှာတဏှာကန့်ညီလို့သားလေငါနာနေတယ်ငါကြည်နေတယ်ငါညောင်းနေတယ်ဆိုပြီးတော့ငါသိမ့်မဲ့ပြီးတော့ကြောင်လွဲနေတာခိုင်းနေတာစိတ်ကခိုင်းနေတာတဏှာနဲ့ခိုင်းတဲ့တဏှာခိုင်းတာကိုကရုပ်ကောင်းကြီးလောက်ရတာတဏှာမကတ်ညီဘူးဆိုတဏှာပညာရှိတဲ့ပုဂ္ဂိုလ်ချပါ။အိုးရမ်းမပြောနဲ့အကုန်လုံးပျက်စီးသွားပြီစီ။ဖောက်ပြန်ပါလိမဖောက်ပြန်ပါလိသို့လိုသို့လုထားပြင်ပြီးသားခန္ဓာကသို့လိုသို့လုံနေပါပေါ့လား။ဖောက်ပြန်နေတဲ့ခန္ဓာဖောက်ပြန်တဲ့ခန္ဓာဖောက်ပြန်နေပါပေါ့လား။ကြည့်။အော်ဖောက်ပြန်နေတဲ့ခန္ဓာဖောက်ပြန်နေပြီကို။ဖောက်ပြန်နေပြီကိုလို့စိတ်ထဲမှာဒီနာရယ်လို့တော့ပြီးတော့မလုပ်ရဘူး။အာငါနာရယ်နာတယ်နာတယ်ကျင်းနေကျင်းနေကြိုက်တက်ခဲ့တယ်တော့ပြီးတော့မှန်။အော်ဖောက်ပြန်တဲ့ဖောက်ပြန်လေးပါလား။ဖောက်ပြန်မှုသဘောကတတ်သမှတ်ထဲလား။ပြန်ပြီးတော့အဲ့ဒီဖောက်ပြန်တဲ့နေရာတက်ကလေးကိုစိတ်ကိုညှက်ကမ်းပြီးပြန်ကြည့်ရတယ်။စိတ်ကညှက်ကမ်းပြီးပြန်ကြည့်လိုက်ရတယ်။ဖောက်ပြန်တဲ့သဘောတက်ဟာတတ်သမှတ်ထဲငြိမ်မနေမင်းနဲ့တဖြုတ်ဖြုတ်တဖြုတ်ဖြုတ်ပြီးပေါင်းဝဲသွားတာဒီ။ဒီတတိဝရိယဉာဏ်ရှိကညနေထောက်ပြီးတော့နေရချိကပြတ်တမ်းလာအောင်လို့ဗာလိပေါ်ပေါ်တင်းတဘောတောင်းတဘောထုံတဘောကြည့်လို့ဒီပေါ်တို့ပြောတော့ပေါ်လိုက်ပေါ်လိုက်ပေါ်လိုက်မတော့ပေါ်ပေါ်နေအစားထိုးပြီးတော့ချုပ်လိုက်ချုပ်တော့နေချုပ်လိုက်အစားထိုးချုပ်တော့အစားထိုးချုပ်အစားထိုးအမြဲတမ်းပေါ်ပြီးအမြဲတမ်းချုပ်တော့နေတာပဲလင်းမြန်နေသူကတာတရစီလင်းမြန်နေသူကလင်းမြန်မှုကိုတမာတိအချိန်လေးယူပြီးကြောင်းကြလေးဆက်ပြီးကြီးမှပြေတာသူပြေတယ်ကသိမြန်ကြည့်ကြည့်ပြချင်းကသိမြန်တာသိလင်းမြန်မှုလေးကိုကိုကထိန်းပြီးတောင်းရဆိုင်ပြီးစိတ်ချည်ချည်ထားပြီးစီးခံပြီးတောင်းရလေးဆိုင်ပြီးကြည့်အဲ့တော့ကြည့်မှမြန်လာတဲ့တမားလေးအချိန်ကြောင့်ဘာလေးပေါ်ပေါ်ပေါ်လာသိလားဘာဘယ်နေရာကပဲပေါ်ပေါ်ပေါ်လာလေးမှန်နေများသိလားလေပေါ်လာသည်ငါပေါ်လာမို့ဘုသူဘောပုဂ္ဂိုလ်ပေါ်လာမို့တတ္တဝါပေါ်လာမို့ဩယုတ်ကဖောက်ပြန်မှုပေါ့ဖောက်ပြန်တဲ့ခန္ဓာဖောက်ပြန်နေပါပေါ်လာတော့ဘုရားကဘုဒ္ဓဘုဒ္ဓတပတိအရှိကိုရှိတဲ့နဲ့ဒီမင်းတို့အပေါ်လည်းမသိနဲ့အလိုလည်းမသိစီနဲ့
အရှိကိုရှိတဲ့သည်ဖောက်ပြန်နေတာဖောက်ပြန်မှန်းသည်အဲ့ဒီဖောက်ပြန်မှုသဘောဟာတသမတ်ထဲလာပြန်ဉဏ်နဲ့ပြန်ကြည့်အောင်ဖောက်ပြန်မှုပေါ်တဲ့သဘောသည်အရှိလားမရှိလားပြန်ကြည့်ပါဦးရှင်းစိတ်တောင်းမှုသဘောတက်ကိုနောက်စိတ်နဲ့ပြန်ပြီးကြည့်ရအောင်ရှင်းအာယုံလေးနဲ့တောင်းမှုသဘောလေးကိုနောက်ညာလေးနဲ့ဆင်းပြီးကြည့်ရအောင်အဲ့တော့အကြည့်ခန္ဓာပေါ်မှာအကြည့်ဉာဏ်လေးစင်ကဲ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 သတိသတိသတိထင်ရှားပေါ်ရရှိမှတ်တာခေါ်ပါဝိပဿနာခန္ဓာထင်ရှားမှုလက္ခဏာတက်ပေါ်ဉာဏ်နဲ့ကပ်ပြီးသုံးရစေကြည့်မှာအကြည့်ခန္ဓာတို့မိဒီမှာအကြည့်ဉာဏ်အောင်စက္ကန့်နဲ့ဖြစ်ပြီးဆက်ဖြစ်နေတာသူသဘောသူရှိသူဖြစ်နေတာလေခန္ဓာကိုဉာဏ်နဲ့ရှင်းကနေလင်းကနေကိုင်းကနေကိုအမြင်မှုဆိုရင်အမြင်ခံအမြင်ညာခန္ဓာပေါ်နေတာကအမြင်ခံတယ်ရကျောင်းများနဲ့ဆိုင်ရင်ပြီးကြည့်ရတဲ့အမြင်နဲ့ဉာဏ်လေးဒီစီရအာယုံပေါ်မှာလှမ်းပြီးသိနေရမယ်အဲ့ဒါသုတဝါအရိယသဘောကိုလို့ဘုရားရှင်ဟောပြတယ်။ယန္တုအကျင့်ပုဂ္ဂိုလ်ဟာရုပ်ပိုင်းဆိုင်ရာနာမည်ဆိုင်ရာတို့ပေါ်မှာကြိုတင်ပြီးတော့နာယုမတ္တသုတ္တဆင်ရင်ထားတော့သုတဝါအရိယသဘောကတပည့်သဘောကတို့သည်ဘယ်အာယုံနဲ့တက်ဆိုင်တက်ဆိုင်ဖြစ်ပေါ်လာသောအာယုံမှသမျှဒီပေါ်မှာငါအဖြစ်နဲ့မသိမ့်ပိုက်ဘူးအရှင်းမခံဘူးဒီမုံထမုံထဘယင်ကြီးကိုရှင်နာရတမထေမြတ်ကဖယားအဆုံးမကိုထောက်ပြပြတယ်မင်းကြီးတဲ့အာသုတဝါပုရုဇဏောဘုသူတမရှိတဲ့ပုထုရှင်တို့သည်ဩဝိဒုက္ခတို့ရင်ဆိုင်လာသည်ရှိတော်ရင်မတ်မှာစီတီးပြီးတော့ဣန္ဒြေမယလူမြင်သူမြင်မန္တုမြေမကောင်းသူမြေမကောင်းအောင်မိုးကြွေးတတ်တဲ့သောကတိဖြစ်တတ်တယ်။မမျိုးလေးမယောဂါကြီးတကူဖြစ်လာပြီဆိုအစေတမ်းနဲ့အိန္ဒြေမရလောက်အောင်ဖြစ်သောကတိနဲ့ဖြစ်ရတတ်တယ်။တေခြင်းတရားနဲ့ရင်ဆိုင်ရသည်ရှိတော်အသက်တော်ထားလို့မရအောင်နေစရာမရှိအောင်သောကတိပေါဝန်ခြင်းနဲ့အကြောင်းကသောကတိမြေလောကလည်းမှာသောကတိဖြစ်ရတယ်။မင်းကြီးကုန်ခန်းတဲ့သောအယဝတ္တုတိကုန်ခန်းပစ္စည်းပေါင်းသည်ရှိတော်ရင်ထဲမှာသောကပရိနိဗ္ဗာန်တည်လောင်ပြီမင်းကြီးပစ္စည်းရတဲ့အကြောင်းတရားတွေပစ္စည်းမှာပေါ့လောကမှာဥပုသ္တမတို့ဒီဥဒီမှာတစ်စိတ်တည်းရိုက်ထားဘယ်လိုလှလှပမမြေဥဒီကိုဘယ်လိုရေဥဒီလှုပ်ထားပြီးညာတော်လဲအဲ့ဒီဥဒီတနေ့မှာကွဲခြင်းအဆုံးရှိတယ်ဘယ်လိုပဲလှလှပမလှုပ်ထားပြီးညာတဲ့မှာကွဲခြင်းတလို့အခြေချင်းတတိကိုရင်ကွဲသွားတာပဲအဲ့ဒါလိုခန္ဓာကိုယ်ကြီးရာလည်းဒုတိယပြီးသွားမယ်။ပြင်ချိန်တန်ပြင်မှာပေါ်ဖြစ်ချိန်တန်ဖြစ်မှာပေါ်ဖြစ်ရင်ပြင်မှာပေါ်မင်းကြီးဇာတိရလာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာဇာတိနောက်ွယ်မှာဇရာတို့ဗျာတိတို့မရဏတို့ဤဆိုင်ရမှာပဲ။ကိုကအကြောင်းတွေစူးစမ်းလာခဲ့တဲ့အတွက်အကျိုးဖြစ်တော်တာပေါ့။ကံသမုဒိယသစ္စာအကျိုးတဲ့အကြောင်းတရားတွေကိုကြည်မှန်မြတ်စွာဘုရားအထုတ်ထားတဲ့ပုဂ္ဂိုလ်မှန်သိမှတ်လို့ဒီပရိသန္တိဇာတိတွေအိုရမနာရမတေးရမဓကံရဲ့လမ်းစဉ်ကပေါ့မအောင်သူ့နောက်သူ့သွားမှာပေါ့မိကြီးမိကြီးမြတ်စွာဘုရားရှင်ဆုံးမတဲ့တရားတော်မြတ်တို့တွေ့ထိထမ်းသောသုတ္တဝါရိယသာဝကပုဂ္ဂိုလ်သည်ဩဝိဒုက္ခနဲ့ရင်ဆိုင်ကြရှိတော်အော်ဩမေခန္ဓာကဥမာပေါ့ဥဘောအတွေ့လောက်ထားတာကိုကံဩလာဘိညာတော်လည်းပဲစိတ်ထဲမှာစိတ်တက်တယ်မကြောက်စိတ်မပင်မကိုမနှောယောဂဝိညာဖြစ်လာလို့ရှိရင်လည်းပဲစိတ်ပန်းကိုနှောခြင်းမရှိဘူးဖြစ်မှာဘောခန္ဓာရှိယောဂရှိတာကိုကြိုသိပြီးသားခန္ဓာလမ်းစဉ်ဟာစက္ကန့်နဲ့စက္ကန့်နဲ့တည်နေတဲ့ခဏိကမရဏအဖြစ်ခဏိကမရဏရဲ့သမုတိမရဏနဲ့သမုစီတာမရဏမရဏသိခြင်းတရားသုံးမျိုးရှိသေဘုံသုံးမျိုးသုံးမျိုးသုံးမျိုးသုံးတာရှိတယ်။ခရိကမရဏဆိုတာစက္ကန့်နဲ့စက္ကန့်နဲ့စက္ကန့်နဲ့သိနေတာ။ဝိနည်းမရှိတော့သိသွားပြီ။ဝိနည်းခန္ဓာ၅ပါးဘုံမရှိတော့ဘူး။ထွက်ပြီးအစားထွက်တော့ပြီ။ထွက်ပြီးခန္ဓာ၅ပါးမရှိတော့ဘူး။တင်းနာလေးတင်းတောင့်တင်းတဲ့သဘောလေးတင်းနာလေးသဘောလေးခန္ဓာ၅ပါးကိုကြည့်လည်းမရှိတော့ဘူး။တောင့်နာလေးရောက်တောင့်နာခန္ဓာခန္ဓာမရှိတော့ဘူး။ကျင်နာလေးပေါ်ကျင်နာလေးကြည့်လည်းမရှိတော့ဘူး။ကျင်နာလည်းခန္ဓာ၅ပါးတောက်နာလည်းခန္ဓာ၅ပါးအောင်းနာလည်းခန္ဓာ၅ပါး။ဩခန္ဓာ၅ပါးဒီဖြစ်ခန္ဓာ၅ပါးပြည့်နေတာပေါ့။စက္ကန့်နဲ့ဖြစ်ပြီးစက္ကန့်နဲ့ပြည့်နေတာပေါ့။ဖြစ်ခြင်းရဲ့သဘောဖြစ်ခြင်းလက္ခဏာတက်ကိုလှမ်းပြီးတော့မြင်နေရင်အဲ့ဒါခဏိကမရဏကိုမြင်တာ
ခဏိကမရဏကိုမြင်နာကဝိပဿနာဉာဏ်လို့ခေါ်တယ်သမုဒ္ဒိမရဏဆိုတာတဘဝတခန္ဓာတည်တဲ့ဘဝကိုသမုဒ္ဒိမရဏလို့ခေါ်တယ်အော်အမိဆုံးသောလေအဖေတယောက်ဆုံးသောလေညီကောင်မတော်ဆုံးသောလေခင်မောတဲ့ခင်မောမဆုံးသောလေတားလေးဆုံးသောလေစသဖြင့်အပြည့်တဘဝတခန္ဓာတည်ခြင်းတရားကိုသမုဒ္ဒိမရဏလို့ခေါ်တယ်ဘယယန္တာတို့ကံတော်မူခြင်းကိုကြံ့ကြံ့တော့သမုစီရမဏခန္ဓာပြိမိမှာဆံသွားတာသူကြပြန်တော့ခန္ဓာပြိမိမှာဘယ်တော့ကမှပြန်လာခြင်းမရှိတော့ဘူး။ယန္တာတို့ပစ္စကဗုဒ္ဓတို့ဆိုဘုရုဇေတိတခါတည်းလို့ရှိနေတာဘဝတဏ္ဍမှာအများကြီးခန္ဓာတွေရအောင်မယ်။သမုတိမရဏကဘဝတွေအများကြီးရအောင်မယ်။အဲ့တော့မင်းကြီးတဲ့ဒီရှင်းမှာသင်ဒီကိုယ့်ကိုပြင်ဆင်ရမယ်။မမဗျာတပည့်တော်လူမိုက်ကြည့်ပါဗျာ။တပည့်တော်မိဖုရားအလောင်းကြီးကိုကြည်နေခြင်းတပည့်တော်ဒါလည်းကြည်နေမှာဒီဘက်တော့ကလည်းဖြစ်တယ်မှန်ပြီတပည့်တော်ဒီအာယုနံမရတပည့်တော်လည်းစင်ရဲ့ကြောင့်ပဲဘုရားတော်ဟုတ်တယ်မြင်ကြီးဒါဆိုဘုရားရှင်ကဩဝိဒုက္ခတွေ့ကြုံကဒါကမကဲပြီနာဝိဒုက္ခတွေ့ကြုံကသမိကမကဲပြီသေမင်းဒုက္ခတွေ့ကြုံကမိဘမကဲပြီဩဝိနာဝိသေမင်းနဲ့ရေရှင်လာတော့ဒါလည်းမကဲသမိလည်းမကဲမိဘလည်းမကဲညီကောင်လည်းမကဲကြီးကောင်မလည်းမကဲဘူးစနီမယသမီးသားလင်သားနဲ့မကန်နိုင်ဘူးတယောက်ထဲလာတယောက်ထဲတရားမှာပဲခက်တာကဏ္ဍလေးခက်တာကဏ္ဍလေးအကူကြီးလေးပြေးလိုက်ရုံပဲမတိအောင်ဘယ်သူမှလုပ်လို့မရအချိန်ကုန်နေသွားတာပဲတိမ်မင်းလေးတို့အနိုင်ရတာပဲအလေးရတာပဲအော်ခဏလေးကစကားပြောဖို့ရှိသေးတယ်ငားမဲ့လို့ရှိသေးတယ်ထွက်သွားတာအိမ်ကဆိုင်ကလေးနဲ့ခိုင်းဆိုရင်တခါမှဆိုင်ကမစီးဘူးအပြင်ထွက်ပြီးတော့အိမ်ထဲမှာပဲစီးဖြစ်တယ်ဘယ်လိုဟုတ်မူစဲမှာပြန်စကံသွားတော့ဒီကမကြီးတယောက်သူကလည်းဘာသာကြီးကသိမရှိသေးဘူးဖိလို့နဲ့ရင်းနေဖုန်းကြီးတို့ကြတော့သူကဘာဖြစ်နေပဲတရင်ကြနိုင်မယ်တွေ့ကြည့်နေတဲ့အရှင်မြတ်တွေ့ကြည့်နေခရိယံဒီကမကြီးတွေ့ကြည့်နေတဲ့အရှင်မြတ်နဲ့စကားလေးပြောကြည့်နေတဲ့နေ့ရက်တော့ဒါဒီရေတာမတရားစကားမတရားလေးနာနာတယ်ဒီကမကြီးတရားလေးနာပေါ့ဒီကရတဲ့ဘုရားပါတာဒီကမကြီးကတော့ပါတာဒီကမကြီးဒဂါကြီးကဓမ္မကြီးကိုဒီတရားစကားနဲ့မပြောတော့အိုးသူကပဲတပည့်တော်ကသူ့ကိုပြန်ပြောရတာတပည့်တော်ကဘုန်းဘုရားကိုရှိခိုးဖို့တပည့်တော်ပြန်ပြောနေရတာအရှင်ဘုရားကဒဂါကြီးရှိတော်မဟုတ်ဘုရားကိုဘယ်လိုဘုရားဘာသာလဲမသိဘူးအဲ့ဒါသူ့ယောက်ျားကိုတပည့်တော်ကနေတဲ့ဘုရားရှိခိုးတပည့်တော်ခရိယံဘုရားတပည့်တော်ခရိယံဘုရားကိုရှိခိုးတာမဟုတ်ဘုရားဘာသာဘုရားရှိခိုးခိုင်းတာဒါရှိခိုးခိုင်းတယ်နေတဲ့ရှိခိုးခိုင်းတာရှိခိုးဘုန်းလေးလာလို့ချင်းသူ့ရှိခိုးခိုင်းတယ်ရှိမခိုးဘူးလားမခိုးလားခေါ်ပြောทำไมไม่จุ้ยอูดีเนี่ยอาตมาทำไมไม่จุ้ยสุบาเวชิโคเลยเปียเอ้ยเราดิพุทธภาษาใช่ก้องไล่ในพุทธภาษาไอ้တော့อีล่ะกูดูอ่ะยูอ่ะได้ยูปิสิก็ชันละสปาตะละวะเวอูโลกะมาลูเนี่ยโลกะระเนี่ยเนี่ยไม่ตื้อตีบุส่วนดิกาธรรมะตุกรณา3บาก็ไม่หนีได้เนาะไอ้นี่တော့ทำไมนอกตะนี่ไอ้เปียนก็ไปอูตาเลียตาเดียวเพชรที่ตะมีเนี่ยသမီးသမီးလေးရောက်ဆိုအားလေးရောက်တယ်။အမျိုးလေးမင်းနဲ့ဆိုင်ကလေးတော့လမ်းမှာတော့တိုက်တာတခါတည်းတည်လို့ပြောတော့ခဏလေးရှိသေးတယ်တမင်းသားကြီးအမေခဏလောက်သောင်းတငယ်ချင်းတော့ခေါ်လိုက်မယ်။ဆယ်မိနစ်ပဲကြာမယ်လို့ပြောတယ်။ဆယ်မိနစ်ပဲကြာမယ်။နောက်မနစ်မကြောက်ဘူးဗျာ။နှစ်မိနစ်သုံးမိနစ်ပဲကြည့်တပည့်တော်သားလေးအမိုးလေးညာငိုပြီးရောက်လာတယ်။ပြီးတော့သားလေးကိုအသက်ရှင်အောင်ဘယ်လိုလုပ်အောင်သူမိုက်တီးပြီးတော့ဥစားဘလို့ရှင်းလို့ရမှာတော့သူကတရားမင်းလည်းမဟုတ်ဘူး။နေရည်စင်ရှိတာစဉ်းစားတာပေါ့ဗျာ။အဲဒီတော့ဒီစရာမောစရာပြောလိုက်သေးတယ်သူကတော့ကဖြစ်နေတာ။ဒါနဲ့ရှင်သွားအောင်လို့ဒီလိုပေါ်ဒီကမကြီးတီးရင်းညာတီးဖို့ရတာတီးခန္ဓာတီးမှမကြောက်ဘူးပြောတာ။သူမိုက်မနည်းအောင်ဟောတယ်တက်တည်ခန္ဓာကိုအိုးရမယ်နိုင်ရမယ်တည်တန်လန်းစင်ပဲ။ငယ်ငယ်လေးရှိသေးတယ်ဗျာမတီးရသေးဘူး။ဒီမကြီးမတီးနဲ့လို့ငယ်တဲ့ပုဂ္ဂိုလ်မတီးရဘူးလို့ဘယ်စာအုပ်ထဲမှာပါလဲပြော။ပိတ္တကသုံးပုံထဲမှာမပါဘူးငယ်တဲ့ပုဂ္ဂိုလ်မသိကြီးမှသိရမလို့မပါဘူးကံကုန်ရင်ပြန်မဆုံးဘူးဒီနေ့မွေးနေ့မနေ့ပြင်သေးတဲ့ပုဂ္ဂိုလ်တပုံကြီးပဲလောကမှာသိခြင်းတရားဆိုတာဘီသည့်ပုဂ္ဂိုလ်တရားမှာတားလို့မရဘူးလေတရားတွေကပေါ်နေတယ်အဲ့ဒါအဲ့ဒါကြောင့်အရှင်ဘုရားစီလာတာအရှင်ဘုရားကနာမနေစိတ်ချမ်းသာတယ်အိမ်ရောက်ပူတယ်တပြီးတော့ကုသီးပင်တော့ဓမ္မကြီးဆိုဘုန်းကြီးရောက်ပြီးဆိုမန္တိကမန္တိတရားစခန်းဆိုဘုန်းကြီးရှိပြီဆိုရင်ဟာလူကဓမ္မကြီးလာတာတဲ့တန်ရုံးနဲ့ရှိတယ်။တားတရားလို့ရှိတယ်သူက။ဒ
တပည့်တော်သားအစားပေါ့ဗျာအသက်က80နှစ်ရှိနေပြီ။ဒါလူတဲ့မန္တလေးသမားတို့ခံတရားတရားစခန်းအပွဲပေါ်ပြည်တာဆောင်နေတာခန်းဒီလူတဲ့ဘူမလာခင်နေလောက်ပါတော့မှာပဲ။တင့်တရားနဲ့55ဒီလာလူပြည်တဲ့အဲ့ဒီမှာမျိုးသားဆောင်တခန်းသားအတွက်ဘောဘောကျေးဇူးဆက်တာနော်ဘုံဘုံကျေးဇူးမမေ့အဲ့ဒါအာရပါရ။ဘောဒီမိုက်ကျေးဇူးဘုံဒါဒီကိုသူကိုပိုင်ယူတာဖောယူလို့တာမဟုတ်ဘူးဘုံဘုံကိုယူတာမဟုတ်ဘူး။ဘုံကဒီနေ့မှာသာသနာပြည့်နေပုံပုံများဒီလက်သမားတွေပြန်ရပြန်ကျင့်သုံးမဲ့အတွက်လှုပ်ပေးတာ။ဘုံဘုံကိုယူတယ်လို့ဘုံဘုံဒီဘုံကြီးကိုယူတာဒါသေးတယ်။ဒါကဒုကံကြီးလာသေးတယ်။ဒီဘုံကြီးကိုယူတာဒီဘုံကြီးကလူချင်တာလူလူချင်တာလို့ဘောဘုံဘုံဘုံမလူရဘူးသာသနာကိုလူဒါဒီမပြောနဲ့တပည့်တော်စကားနားထောင်မယ်အဲသူစကားနားထောင်ရဟုတ်ပါဟုတ်ပါနားထောင်ပါမယ်အဲဒါကြောင့်ဘုရားကပြောပြတန်ခိုးတယ်မပန်တန်ခိုးတယ်တန်ခါလူချင်းကြီးကဘုရားလူထဲမှာရောက်တဲ့အကြောင်းပြောပြအဲတော့မှဒီအဲ့လိုအေးအေးဆေးဆေးပြောပါဗျာအခုကလည်းဖို့ကိုထူဖို့ကိုလူနဲ့တပည့်တော်ကမကြည့်မလို့ချင်းအရှင်ဘုရားကလူချင်းတာလူဆိုတာတရားဓမ္မကြီးပုဂ္ဂိုလ်ခင်မှာတရားမင်းဆိုတာရှိတယ်နော်ပုဂ္ဂိုလ်ခင်မှာတရားမင်းပဲဘုန်းကြီးမှမတရားမနာဘူးသူတရားပွဲလေးရှိတဲ့သာသမီတွေခေါ်တယ်အမိပဲဆရာတော်ကြီးတရားဟောမယ်နော်ဒီကောင်းတာမင်းတော်ပြီဗန်တရားကဖွင့်မယ်ပေါ်တရားဖွင့်မယ်တောက်ဆရာတော်တရားညီလေငါအတွက်ဆေးပဲတာအာဆေးပဲအမြဲတမ်းလို့သူတန်တဲ့နေမှာဒီအတိတ်တွေပေါ်သွင်းသွားတာပေါ့နော်ဒါကြောင့်မို့လို့ဘုန်းကြီးတို့ကပြောပြတယ်ဘုရားရဲ့အဆုံးအမသည်ဘယ်လူမျိုးအတွက်မှမဟုတ်ဘူးဘယ်ဘာသာအတွက်မှမဟုတ်ဘူးဘုရားဘာသာအတွက်မှဒီတရားပေါ်လာတာမဟုတ်ဘူးလူတိုင်းလူတိုင်းအတွက်ပေါ်လာတဲ့တရားပါပဲဟုတ်ကဲ့လားလူမျိုးရေးပုဂ္ဂိုလ်ရေးဘာသာရေးဒိုင်းကနာရေးမရှိဘူးတရားပညာရှိတဲ့ပုဂ္ဂိုလ်ကဒီတရားလေးကိုနာယူမယ်ဒီတရားလေးကိုကျင့်သုံးမယ်ဆိုရင်ချက်ချင်းငြိမ်းချမ်းရေးတရားတွေမရနိုင်ဘူးလားအဲ့ဒါဘုန်းကြီးကပြောပြတယ်အဲ့ဒီအသုဘမှာဘုန်းကြီးကတောင်းတယ်ဒီမကြီးဒီမှာတရားဟောနေခြင်းနဲ့ကန့်ကြီးလို့ဟောပါဗျာတပည့်တော်နောက်မှာအမြဲတမ်းလို့ဘုရားတော်ညနေတော့တနေ့မှရင်းတော့လာတယ်။တနေ့ဘုန်းကြီးတော့လည်းအဲ့ဒီရှာစားတနေ့ကိုအိမ်တော်မြညနေမိုးချုံမှအိမ်ကလူလာပေါ်ပါရတယ်။ညစကစားဆုံး။အော်စိတ်ဆိုတာတရားဓမ္မကြီးခိုးနားစရာလေးကိုရှာရမယ်နော်။ဟုတ်ကဲ့လား။စိတ်ရဲ့ခိုးနားစရာဒီဓမ္မပဲရှိတယ်တရားဓမ္မကြီး။ဟုတ်ကဲ့လား။စိတ်ရဲ့ခိုးနားစရာဒီပါတယ်လေဓမ္မဓမ္မဆိုတာလောဘငြိမ်းတဲ့စိတ်ကလေးတွေဒေါသငြိမ်းတဲ့စိတ်လေးတွေမောဟငြိမ်းတဲ့စိတ်လေးတွေဟုတ်ကဲ့လားတန်ခါတော်ရင်နေရတဲ့တိတာသူ့မှာတဲ့သူကလောဘဘာတော့ကမှမရှိဘူးရှင်ပြရတို့နာရောက်ပြီတပည့်တော်တန်တာမှာဒီကဘာမှမရှိရှင်ပြဟောလိုက်တဲ့တရားကြီးကလည်းတပည့်တော်ခေါ်နေတာပဲလေရောက်တယ်တပည့်တော်ဟောအောက်ရောက်တယ်တပည့်တော်ကိုဟောနေတာပဲတပည့်တော်အတွက်ပဲဖြစ်နေတာခင်ဗျာတပည့်တော်ကငြိမ့်တယ်ရှင်ပြဟောလိုက်တယ်ဟောတပည့်ကငြိမ့်အေးတယ်တပည့်မပူဘူးရှင်ပြတင်းမဲ့ဟောပြတယ်အချင်းကြတင်းမှာပေါ့ခင်ဗျာတင်းချင်းကြတင်းမှာပေါ့သဘောပေါက်ပြီတပည့်တော်နားလည်သွားပြီတပည့်တော်ပထမတော့ငငယ်လေးတည်ရတဲ့နှမျောနဲ့ငါသာသူ့အစားတည်ရင်လိုက်တာသူ့သားနဲ့အဖိုးကြီးတည်တော့ဘယ်တော့ကောင်းမလဲငါကြည့်တယ်အဖိုးကြီးခင်ဗျားလည်းလျှော့တည်ဖို့မြေတောင်နေနေစဉ်မရှိမနာတယ်မကောင်းဖြစ်တာအိမ်မှာပြောတာအိမ်မှာပြောတာလေသူငါဩငါသာတည်ရတဲ့နေ့စားသားရဲ့နေ့စားတဲ့ဓာကြီးတည်တော့ဟိုဆရာကြီးတည်တော့တိတ်ကောင်းဘယ်အဖေကိုယူသွားကောင်းမယ်ဒီမင်းကလည်းမျက်နှာရတာခလေးမှရေးယူသွားတာပြောတာရည်စရာမောစရာတွေဒီရည်စရာလည်းဖြစ်တယ်အဲ့ဒီမှာဘုန်းကြီးတို့ဆိုလိုတာကလောကမှာကံတရားဆိုတာမျက်နှာလိုက်ရလားမှန်ပါဘူးအေးမိမိပြုလုပ်တဲ့ကံတရားဒီဒကာဓမ္မတဲ့အချိန်တိုင်းစီးရင်ဘာဖြစ်ရလဲလက်တအရာမှာပေါ့ဒီနေ့ဘုန်းကြီးတို့ဒကာဓမ္မတွေမှာလည်းအချိန်တိုင်းရှိမှရှိနေတယ်နော်သင်မင်းရန်သူကရှိမှစောင်းနေတယ်နှစ်ပေါင်းဘယ်နှစ်ဆယ်ဘယ်နှစ်နဲ့ဘယ်နှစ်လဘယ်နှစ်မှာဘယ်လိုနေရာမှာဘယ်လိုသင်ရင်းတရားတွေဈေးရမယ်ဆိုမရှိလားရှိလားဘာသာလို့ရရလားမရပါဘူးအဲ့ဒီအချိန်တိုင်းမစိတ်ခင်လေးမှာဘာလို့လုပ်ရလဲဒီနေ့မုံထမင်းကြီးကိုအချိန်သာရမချင်းမြက်ကမင်းကြီးတဲ့ကြိုတင်ပြင်ဆင်လိုက်ပါတော့ဘာလို့လဲပါလဲရှိကသွားပြပါပြီနောက်ပါကိုလည်းရမှာပါတို့တော့အချိန်တိုင်းတော့ကြံသေးတယ်မင်းကြီးနှစ်ကြံသေးတယ်မင်းကြီးလမ်းကြံသေးတယ်မင်းကြီးရစ်ကြံသေးတယ်နိုင်အချိန်တိုင်းကြံပါသေးတယ်ကြံရှိတဲ့အချိန်လေးလေးမှာကိုယ်ပိုင်ဘောကမှငင်းအေးတဲ့တက်လေးကုသတော်ဟောင်းတရားတွေအထုပါတော့ပွားများပါလို့မမဗျာဆိုချစ်ချင်းမဲ့ညတော်တွေမှာထားတဲ့စီတဲ့အလောင်းကောင်ကြီးပြစ်ချပြီးမိဒီမိသည်ရုံပြစ်ချတယ်။အော်ငါဒီအယုံဒီငါ့တဲ့ပူတော်စီတဲ့
ပူလောင်စီတဲ့အာယုံကိုစိတ်ကညှဉ်းတဲ့ညှဉ်းတဲ့မှာအမြဲတမ်းမပူနေဘူးလားမပူပါဘူးဒါလို့ပူတာညှုတ်ကိုင်းနေလို့ပူလောင်စီတဲ့ဝတ္ထုအာယုံကိုနှပ်ပြီးညှဉ်းနေတော့တွေ့တယ်တွေ့တော့ပူလောင်တာပေါ့အမှန်ခန္ဓာကိုယ်ထဲမှာပူလောင်စရာရှိရလားခန္ဓာ၅ပါးပဲရှိတယ်လေတရားဓမ္မတွေ့ရဲ့ခန္ဓာ၅ပါးဒီပူလောင်စရာရှိရလားရုပ်ကဖောက်ပြန်တဲ့တတိရှိတယ်ဝေဒနာကခံစားတဲ့တတိရှိတယ်သိညာကမတ္တမှုတတိရှိတယ်သင်္ခါရကဥပ္ပေစီသောမှုသဘောတတိရှိတယ်ဝိညာဉ်ကသိမှုသဘောရှိတယ်ဖောက်ပြန်ခံစားမှတ်တာပဲရှိတယ်ကဲလောဘလည်းမရှိဒေါသလည်းမရှိမောလည်းမရှိပေါ်လာတဲ့အာယုန်လေးပေါ်မှာညံလေးနဲ့မကတ်လို့လောဘကတ်တာဒေါသကတ်တာမောဟကတ်တာစိတ်မှကတ်နေတာနော်ပင်ကိုစိတ်ကကြည်လင်နေတယ်နော်ဟုတ်ကဲ့လားစိတ်ဒီပင်ကိုဘာဖြစ်နေလဲကြည်လင်တာရှိနေတယ်တနည်းအားဖြင့်ဘုန်းကြီးတို့ဒီဖန်ခွက်ထဲမှာပေါ့ဒီဖန်ခွက်ထဲမှာအခုကြည်နေတယ်ဟုတ်လားဘဝတဲ့ဖောက်မြင်ကြီးอ่ะအဲ့ဒါမင်းနေရောင်လေးမှာချက်ကြည့်လိုက်စမ်းပါဦးဒီခွက်တော့ဖောက်မြင်လို့ရပါအောင်မလားမရပါဘူး။ဟောနင်းမိုးလေးချက်လိုက်စမ်းပါဦးကြည့်လို့မြင်ပါအောင်မလားမရပါဘူး။အနီရောင်ဖြစ်ဖြစ်အတိုင်ရောင်ဖြစ်ဖြစ်ရေဆန်းတဲ့အရောင်လေးထဲနဲ့ထဲနဲ့မှာပါဖြစ်တယ်။ပြောင်းလဲသွားချာတယ်ဖောက်မှမြင်ပြီတကယ်တော့အရောင်ဒီအကုတုပဲတခါတမတို့ဆေးရောင်ဒီပါနဲ့လေရေရဲ့စန့်ကျင်ဘက်အာယုံမဟုတ်လားဒါကုတုရဲ့စန့်ကျင်ဘက်ကအကုတုလေကိုယ်တို့ဆန့်ကျင်ဘက်ကအကုသို့ဆန့်ကျင်ဘက်ကကုသို့အဲ့တော့အကုသို့ဓာတ်ကလေးဒီစိတ်မှာအကုသို့တတိလေးဒီပေါ်တိုင်းပေါ်တိုင်းမှာမလုပ်ရမယ်ကြောင်းညာစက်ကြည့်လိုက်တာအရှိလားမရှိလားပြန်ကြည့်မရှိတော့မရှိမှသိဘောမရှိပါလားမရှိပါလားဘယ်စိတ်ပေါ်ကိုကြည့်တယ်မရှိဘူးစိတ်မှာဖြစ်စိတ်မှာပြတ်သွားတာပဲဟုတ်ကဲ့လားစိတ်မှာဖြစ်ပြီးစိတ်မှာပြတ်သွားရှေ့စိတ်ရေပြောင်းလဲမှုလေးကိုနောက်စီပြန်အကက်ခက်ကဲခက်တိုင်းကဲခက်တိုင်းမှာအကက်လက်မိခက်နေခက်တိုင်းမှာတတိဝရိယညာရှိမှာဖြတ်တန်းလာတော့လောဘတက်ပေါ်ပေါ်ဒေါသတက်ပေါ်မောဟတက်ပေါ်ပေါ်ချင်းချင်းဖြစ်ပြီးအဖြစ်သွားသူ့အတူပေါ်လာတယ်သူ့အတူပဲကြောက်သွားတယ်မြင်စိတ်ပေါ်မှာလောဘတက်ပေါ်ခြင်းပေါ်မှာသိလိုက်ရှိသေးသလားမရှိဘူးကြမ်းစိတ်ပေါ်မှာပေါ်ခြင်းပေါ်လည်းမရှိသေးသလားမရှိဘူးဒါလေးနဲ့ကြည့်တတိထာဝရိယဆန်ပညာနဲ့စောင့်ကြည့်ဟုတ်ကဲ့လားပေါ်လာတဲ့အမူအရာလေးကိုတတိနဲ့ထင်လိုက်ဝရိယနဲ့စင်ကဲစင်ကဲစင်ကဲနဲ့ကြည့်ဉာဏ်လေးနဲ့ကက်ကက်လိုက်တဲ့အခါမှာဉာဏ်အောင်မှာသွားတော့ဖြစ်ပြီးတော့ပြတ်သွားတာပေါ့ဟုတ်ကဲ့လားဒီငယ်ချင်းရှိရလားခိုင်ခန့်ချင်းရှိရလားဖြစ်တာလဲသူ့သဘောဖြစ်တာလဲသူ့သဘောပေါ်တာလဲသူ့သဘောပျောက်သွားတယ်သူ့သဘောဒါသာသမီးတန်ကဖြစ်တာဖြစ်တာလို့ပြောတယ်ပေါ့ဗျာကိုယ်စကားနဲ့ကိုပြောရင်တော့ပေါ်တာနဲ့ပျောက်တာယောကနေမောကနေထုံငင်းနဲ့ကျင်းငင်းနဲ့ကြိုက်ခနေခဲကနေပူကနေဤကနေရကနေရနဲ့ခန္ဓာကိုယ်ကမပေါ်နေဘူးလားပေါ်လာတဲ့သဘောလေးကိုပေါ်လာတဲ့သဘောလေးကိုပဲကြည့်နေတာကျင်းနာလေးမှမရှိတော့ဘူးတောင်းနာလေးတောင်းလဲတော့ပြီတောင်းနာကြည့်လို့မရှိတော့ဘူးကျင်းနာပြောတော့အောင့်နာတော့ပဲကျင်းနာတော့ပြောလို့တော့ပြီရာနာရောလာပူတိုင်းရောတော့တော့တစည်းနဲ့တစည်းမကြည့်ရတဲ့ခန္ဓာလေးစိတ်ကိုချောချက်ခန္ဓာချောချက်ခိုင်းအေးကြောင်းညာစိတ်ပြီးကြည့်နေရောပဲကိုကကြည့်နေတဲ့အခါမှာတဏ္ဍမကတ်စီနေတဏ္ဍကတ်ရင်လှုပ်ရှင်ရှုပ်ရှင်ပေါ်လာပြီဒေါသမကတ်စီနေဒေါသကတ်လို့ရှင်မဖြစ်နဲ့အောင်လေးကြည့်လို့နာမခန္ဓာအကြည့်တဲ့ငေါချီဘုံကြီးလိုဖြစ်လာမယ်မျက်နှာကြည့်ဟုတ်ကဲ့လားဝေဒနာပေါ်မှာညံမကပ်ကိုဒုက္ခဝေဒနာကိုညံကပ်ပြီးမမတ်လို့ရှိရင်မျက်နှာကြီးပါဖြစ်လာလိမ့်မယ်။ဘာပေါ်မှန်နေမှာသွားကြည့်ပေါ့အဲ့ဒီဖြစ်တဲ့ပုံစံလေး။ဟုတ်ကဲ့လားစိတ်မှဖြစ်တဲ့စိတ်ပြောင်းလဲတာနဲ့ရုပ်ကလည်းပြောင်းလဲနေတယ်ဒီကရမကြီး။ဒါရည်စရာမဟုတ်ဘူး။ဟုတ်ကဲ့လားအကုသို့ကန့်ကြီးနေတဲ့ပုဂ္ဂိုလ်တန်တန်မှာစိတ်ကပြောင်းလဲလို့ရုပ်ကလည်းပြောင်းလဲတယ်။စိတ်မကြည်လင်ရုပ်ခန္ဓာကြီးကလည်းမကြည်လင်ဘူးဗျာ။စိတ်ကြည်လင်ရင်ရုပ်လည်းကြည်လင်တယ်နော်။ဟုတ်ကဲ့လားစိတ်ကြည်လင်ရင်ယုံကြည်လင်နဲ့စိတ်ထဲမှာချမ်းသာပြီးတကုသိုလ်ကောင်းမှုတွေပြုလုပ်နေတာဒါနကုသိုလ်သီလဘာဝနာကုသိုလ်ပြုလုပ်နေပေါ့စိတ်ထဲမှာကျဉ်းတတ်ပြီးနေရှင်နှန်းနေတာပဲအဲ့ဒီချိန်မှာဘယ်အာယုံမှမဝင်ဘူးစိတ်ကိုချမ်းသာကျဉ်းတတ်နေကျဉ်းတတ်နေကဲကျဉ်းတတ်နေတဲ့ချိန်ဟာအာလောဘအန္တောတာပြတ်ထန်းသောအမောဟဖြစ်နေတယ်ဖြစ်ဆိုရင်အပြင်ကအော်လို့နေဘယ်သူနေမကောင်းလို့လဲဟုတ်နဲ့ဘာဖြစ်လာလို့လဲဟင်းဘာဖြစ်လာငါလာရတော့မှထင်တယ်သူယောဂီကယောဂီကမပြီးမဟုတ်တော့ဘူးယောဂီမဟုတ်တော့ဘူးကွာဟုတ်လားအမေလာရမှလားသမီးမလာနဲ့လေအမေခိတ်ဆံပြအမေလာတယ်ဘာမလို့လို့မလဲအဲ့ဒီမနေ့နေ့နေလို့တာနေတယ်ပြောလိုက်တာဘာဖြစ်လဲစိတ်ချက်ကတရားသာထိုင်ရင်စိတ်ကလူကဲရည်သာစိတ်ကအိမ်မှာစိတ်ကပြောင်းလဲနေပြီရင်ထဲမှာနေရင်ငယ်နဲ့ခဏခဏခဏရင်ထဲမှာပူလောင်နေတယ်။ကဲကုသိုလ်စေလားအကုသိုလ်စေလား။အဲ့တဲ့ကိုအင်ရှင်လုပ်နေပြီ
ကောင်းတဲ့စိတ်လားမကောင်းတဲ့စိတ်လားမရှိတာကိုအရှိပြန်အရှင်းခံနေတဲ့နဲ့ကိုယ်ခန္ဓာကိုဉာဏ်နဲ့မကြည့်ပါပဲနဲ့သူတော်ကခန္ဓာဘွားတွေကိုတော့ပြတွေးတော့ပြကြံစီပြီးတော့ကဖြစ်နေမှာဆိုရင်ဘုရားကတော့လူမိုက်တယ်လူမိုက်တယ်ဘုဟုဆရာတော်ကြီးကဘာပြောလဲကွယ်ဥမာပြောမယ်လူတယောက်ရေညှုပ်နေပြီတဲ့ရေထဲမှာ6မြက်ထဲမှာရေညှုပ်ပြီးတော့လေဘေးပူစီနေပြီရေတွေဝင်နေပြီပါဇက်တဲ့ကိုကံကသားမိတဲ့သားတဲ့သမီးတွေမင်းတို့ရံမဖေးကြတဲ့ချင်းသာနေကြနော်အသိဉာဏ်နေကြနော်လို့ပြောရင်ဘုသူကလူမိုက်တယ်ရေထဲကလို့လူမိုက်ကိုကိုကိုကဲတင်မှုတရားတွေကံရအောင်ကုခဖို့မကုခပါပဲနဲ့သူတော်ကလမ်းပြီးတော့ပြောနေမယ်ဆိုလူလိမ္မာလမ်းလူမိုက်လားလူမိုက်ပါအဲ့ဒါလိုပဲမဟုတ်ဆရာတော်ဥမော်နေပြောပြတယ်ထိုရင်းသူကဒီနေ့ကိုကိုကိုအော်ကိုကသားသမီးတွေကိုခလေးလေးနဲ့ဆီလို့ရှိရင်ကိုကဒီကံဝေဒီကံနီးသူတို့ကတေကံဝေးသူတို့ကဝေးသေးတယ်လေဟုတ်ကဲ့လားကိုကနီးလာပြီဖြစ်ဖို့အဲ့တော့တေကံဝေးတဲ့ပုဂ္ဂိုလ်ကိုတေကံနီးတဲ့ပုဂ္ဂိုလ်ကသွားပြီးတော့တွေ့တာနေလို့ရှိရင်တဲ့ဘယ်သူကလူမိုက်တော့တေကံနီးတဲ့ပုဂ္ဂိုလ်ကလူမိုက်ပေါ့ပုဂ္ဂိုလ်ကဘာလို့ရမှာလို့ပြောတယ်ပြင်ဆင်ရမယ်နော်ဘာလို့ရမယ်ဒါကြောင့်မို့လို့မိမိစိတ်ကလေးကိုဒီနေ့မုံထဘယင်ကြီးဒီကိုကိုမပြင်လိုက်ဘူးလားပြင်ပြင်လိုက်တော့ရှင်မြတ်ရဲ့အဆုံးအမတော်သောတာပန်ဒီခဲ့ပါလေမုံထပင်ကြီးသောတာပန်ဖြစ်တော့သာသနာကြီးဘူးလုံးကမြဲမြံမဆောင်ရွက်နိုင်ဘူးလားဒါကြောင့်မို့လို့ तू ဘာပြောလဲဆိုတော့ तू ရဲ့ငွေတက်ဆိုဘီရကကိုဘီရကမင်းကျေးဇူးများလိုက်တာမင်းဒီလိုငါ့ကိုဒီကဲ့သို့သူတော်ကောင်းကြီးများထံကိုမခေါ်ဘူးဆိုငါလေနှစ်ရှိလက်များဒီငါလေကိုကိုကလည်းမသိနိုင်တော့ပွဲတော်လည်းမတည်နိုင်တော့ဘူးမဆန်းနဲ့မတော့နဲ့တပိဝင်းနဲ့ငါလဲတီရတီရလိုက်မယ်ကွာအခုအရှင်ရဲ့ဆေးဖရဲရဲ့ဆေးကိုတောက်တော့မှုရတော့ငါငင်းပြီကွာမင်းကျေးဇူးတင်လို့ဆုနဲ့ပကသနာလို့လှူပေးတယ်ဗျာနော်ကဲဒါကြောင့်ဒီနေ့ဘုန်းကြီးတို့တရားဓမ္မအတန်တမှာလည်းပဲဘသူဆုမဖို့အမြဲတမ်းနှလုံးပင်တားရမယ်ခန္ဓာကိုယ်ထဲမှာယုတ်ကပဲပေါ်ပေါ်နာမ်ပဲပေါ်ပေါ်ပေါ်လာတဲ့အာယုန်နဲ့ပါထုတ်ဖောက်ပြီးတော့မြင်းအောင်ဖြစ်ခြင်းလက္ခဏာပြင်းခြင်းလက္ခဏာမြင်းအောင်မို့အောင်ဆုံးအောင်ထိအားထုတ်နိုင်ကြပါစေလို့မေတ္တာပို့ရင်းနဲ့ကဲအချိန်စီပြီးတော့ကြအောင်စို့ကဲကုသိုလ်တရားဤနာမယ်ပိုက်ဤသုတောင်းမြတ်ပေးဝင်ကြမယ်ဤသို့ဒုရိယဤသို့ဒုရိယမြတ်ပုံညာချအနန္တခေမဤနိဗ္ဗာန်ကိုဤYeah.